စစ်တပ်ကအာဏာသိမ်းထားတာဒီကနေ့ဩဂတ်လ၁ရက်နေ့ဆိုရင်6လတင်းတင်းပြည်ပါပြီ။နောက်ထပ်နှစ်နှစ်အထိအာဏာဆက်သိမ်းထားအောင်မယ်လို့အဓိပ္ပာယ်ရတဲ့မိန့်ခွန်းကိုအာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကဒီကနေ့မနက်ပိုင်းမှာပြောကြားခဲ့ပြီးတဲ့နောက်အိမ်ဆောင်အစိုးရဖွဲ့စည်းကြောင်းကိုလည်းတပါးတည်းကြေညာလိုက်ပါတယ်။အရတားအစိုးရဖွဲ့အသွင်ယူမဲ့အဲ့ဒီအိမ်ဆောင်အစိုးရဖွဲ့မှာနိုင်ငံတော်ဝန်ကြီးချုပ်အဖြစ်အာဏာသိမ်းစစ်ကောင်ဆောင်ကပဲတာဝန်ယူမှာဖြစ်ပါတယ်။ရွှေကောက်ပွဲအရန်နဲ့ဖြစ်မှသာအိမ်ဆောင်အစိုးရကိုဖွဲ့စည်းရတာဖြစ်ပေမဲ့ခုလိုကိုယ်တော်နဲ့ကိုဖွဲ့လိုက်တာဟာတက်တွင်းပြိုကွဲမှုကိုထိမ့်မှုကျိုးပန်းတဲ့နိုင်ငံရေးလက်ကွက်တစ်ခုသာဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ NUG ရဲ့တရားရေးရာဝန်ကြီးကပြောဆိုလိုက်ပါတယ်။အခုကတော့မရှိတဲ့အားတွေပေါ့နော်မရှိဘဲနဲ့တစ်ခါသူစိတ်ထဲမှာဆက်ကြံပြီးတော့ရှောက်လုံးတယ်အတိအကျကတော့သူက face take ဖြစ်နေပြီ။တက်တွင်းထဲမှာလည်းပဲတက်ကလည်းပဲပြိုးနေနေတာဖြစ်နေတယ်။ဒါကြောင့်မို့လို့သူတက်ကိုသူလော်ဘီလုပ်ချင်တာပေါ့ဗျာ။သူတက်ကိုသူပြန်ပြီးတော့လှည့်ပြားတာပေါ့နော်။ငါတို့ကအခုပြန်ထွက်ပြီးတော့မယ်။ငါတို့တက်ကိစ္စတက်လုံးမယ်ဆိုတဲ့ဟာမျိုးကိုသိပဲပေါအောင်လုပ်တယ်လို့ကျွန်တော်အဲ့လိုနားလဲပါတယ်။ဒါကြောင့်မို့လို့သူတို့အနေနဲ့ကတော့တစင်ပြီးထပ်ပြီးတော့အမားတွေကအမားလုပ်ပြီးတော့အခုကတော့ကျွန်တော်မြင်တာကတော့တကယ်ရွေးကောက်ပွဲကိုလုပ်ပေးခြင်းတော့မဟုတ်ဘဲလေတက်ကိုထိန်းညင်လို့လုံးနေတဲ့စနေထားပဲဖြစ်တဲ့တက်ကတော့ပြိုးနေပြီပေါ့နော်အဲကြောင့်မလို့ငါတို့တက်ကတက်ပဲပြန်လုံးပဲဆွဲနေတာမျိုးဖြစ်နေတယ်ဒါကြောင့်မလို့ဥရေကြောင့်ပြောမယ်ဆိုလို့ရှိရင်เนาะကျွန်တော်တို့ကဲတိကကမ္ဘာမှာဖြစ်ဖို့အတွက်ဆိုရှင်သူကကလီပေးရမယ်ဒါကကျွန်တော်တို့ဒီ6လအတွင်းမှာ6လအတွင်းမှာကျွန်တော်လောက်ရမယ်ယူကောက်3လအတွင်းမှာယူကောက်ပဲလောက်ရမယ်နောက်3လအတွင်းမှာကျွန်တော်ယူကောက်ပဲနဲ့သူအလားဆွဲပြရမယ်ဆိုတာကိုချိန်ညာပြီးရမှာကဲတိကကမ္ဘာမှာဆိုတာဖြစ်တာပေါ့တော့လုံးဝကဲဒီကကဘာမဲ့ပုံစံနဲ့ပဲအိမ်ဆောင်ဆွေးရဆွေးပုံစံနဲ့လုံးဝမရှိတော့မဖြစ်ဘူး။ဒါကြောင့်မို့လို့သူရဲ့လုံဆောင်ချက်တွေကတော့မဖြစ်တဲ့မလုပ်တဲ့ဟာကိုဘာကြောင့်လုပ်လဲဆိုလို့ရှိရင်တော့သူ့တက်ကိုသူမနိုင်တော့ဘူး။တက်ကပြိုးနေပြီ။အဲ့အောင်ထိုင်းရင်လုပ်တယ်လို့ပဲကျွန်တော်ပြောချင်တာပေါ့နော်။အမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီအပြတ်သတ်နိုင်ခဲ့တဲ့2020ရွေးကောက်ပွဲကိုအကြောင်းပြပြီးအနာသိမ်းခဲ့တဲ့စစ်ကောင်ဆောင်ဗိုလ်ချုပ်မူကြီးဟာရွှေကောက်ပွဲဆိုင်ရာကိစ္စတွေကိုတစ်နှစ်အတွင်းဦးစားပေးဆောင်ရွက်မယ်လို့ဆရာနာသိမ့်ပြီးနောက်တစ်ရက်မှပြောခဲ့ပေမဲ့အနာသိမ့်မှု6လပြည့်တဲ့ဒီကနေ့မှာတော့ရွှေကောက်ပွဲပြန်လုပ်ဖို့အချိန်နောက်ထပ်နှစ်ခွဲကြာအောင်မယ်ဆိုပြီးလေးတန်ပြောင်းသွားပါပြီ။ဒီကာလမျိုးကိုတွေ့ကြည့်ရင်လူငန်းရအားလုံးဟာ2023ခုနှစ်ဩဂုတ်လတွင်ပြည်စည်းရမယ်ဆိုတာပါပဲ။ခုလိုအင်းဆောင်အစိုးရဆိုပြီးဖွဲ့စည်းလိုက်တာဟာလည်းအနာကိုဆက်ပြီးဆုတ်ကင်ထားနိုင်ဖို့သာဖြစ်တယ်လို့2020နောက်ပိုင်းကလေးကအစိုးရအုပ်ချုပ်ရေးရန်တရားကိုလေ့လာစောင့်ကြည့်နေတဲ့ရက်ဖက်အဖွဲ့အစည်းတစ်ခုကလုံခြုံရေးအရမီမဖော်လို့တဲ့တာဝန်ရှိသူတူကသုံးသပ်ပါတယ်။ကျွန်တော်တို့ချက်လောက်လို့ရှိနေတယ်ဘောနောကမန်တီရတယ်လို့ဖော်တဲ့စေတာသူတို့အစိုးရရေလို့သူတို့နှစ်ရှိလာမြန်လို့ပို့တော့သူတို့တည်ကြသွားပြီးအစိုးရရေလို့သူတို့ချင်ညာတယ်အစိုးရအနေနဲ့သူတို့ကသူတို့ဒီဟိုဒီပြည်တွင်းမှာလည်းအစိုးရရေလို့သူတို့ပုံဖော်တဲ့ဘောမျိုးတွေ့ရတယ်ဒါဟိုအင်းဆောင်အစိုးရလို့သူတို့ကသူတို့နာမည်တက်တယ်ဘယ်လိုဒီ6လကာလအတွင်းမှာလည်းကျွန်တော်တို့ဒီဂူလသမဂ္ဂစီရင်ခံစာဒီတဲမှာကိုဒီကာလအတွင်းမှာအစိုးရရန်ကြီး90ရာခိုင်နှုန်းတော့ဒီရက်တန်90ရာခိုင်နှုန်းရက်တန်သွားတယ်လို့ဒါကမန်တွက်ချက်ထားလည်းရှိတယ်ဆိုတော့ဟိုသူတို့ရဲ့ဒီဝန်ဆောင်မှုရန်ကြီးကိုအစိုးရရန်ကြီးကိုဆိုတာကိုလုံးဝကြည်ညိပါဘူးရက်တန်ဒီနေသားမျိုးဖြစ်တယ်ဟောလားအဲ့ဒါကိုလည်းသူကဟိုဒီလိုမှလည်းအစိုးရရန်ကြီးအတည်ရရလို့သူဟိုပုံဖော်ဝတ်ကြိုးစားနေတာဖြစ်နိုင်တယ်။နောက်တစ်ခုကကျတော့ဟိုနောက်တစ်ခုကကျတော့ကုစတဲ့မှာမှကြာလို့ရှိရင်ကုလသမဂ္ဂဒီထရေးဒီလိုက်ကမှာဒီဥချုံမိုးထုံးရဲ့နေရာရှိတယ်။ဟိုဥချုံမိုးထုံးရဲ့နေရာကိုသူတို့ဟိုစိန်ခေါ်ရမယ်ဟာမျိုးရှိတယ်။ဥချုံမိုးထုံးကကိုကျလို့ရှိရင်NUG ကိုကိုစားပြုတဲ့ဒီပြည်သူညီညွတ်ရေးဆိုရကိုစားပြုတဲ့အမကြီးဖြစ်နေရှိနေရကိုသူအရာကိုစိန်ခေါ်ဖို့ကြိုးစားမယ်။ဘုံကြိုးစားရခါကြလို့ရှိရင်တော့သူရဲ့ process ရမှာဒီနိုင်ငံတော်အကြီးအကဲနေပြီးတော့စာရေးတင်ရမယ်process ရှိလာမှာကြောင့်ဒီလိုမျိုးလုပ်တာဖြစ်နိုင်တယ်ဘုံနောက်တစ်ခုကတော့ဒီနေ့ကြီးညာချက်ထဲမှာ2023 obesity သူတော့မယ်လို့ပြောတော့ဒါအနာကို6လစီတတန်းတို့ကနည်းနည်းပြည့်အောင်လည်းလုပ်ပြီးတဲ့ပြင်မှာနောက်ထပ်6လကိုလည်းချိန်ထပ်ပြီးတော့ကိုဒီအွန်နော်ထက်6လအချိန်ထက်ကိုရာကဒီရေကောက်ပွဲလုံးလို့ဆိုရအောင်ပြစနေနော်ထက်6လအချိန်ထက်ကိုရဲဆိုတော့အဲ့ဒါကိုလေသူကရေဝင်းနဲ့ဂျင်ညာပြီးတော့အဲ့လိုပုံစံမျိုးရေဝင်းနဲ့အချုံမဲ့ပုံစံမျိုးသူပုံစံကိုပြတယ်ဘောနာတော့ဟိုတနေကလောအနာဝရှိနေတဲ့လောရှိရှိဆိုတဲ့အချိန်ပြီးတော့တွားခြင်းနဲ့သဘောမျိုးအဲ့သဘောမျိုးကိုပြတယ်အုတ်ချွေးအနာအနာသိန်းစစ်ကောင်စီဟာအင်းဆောင်အစိုးရကိုဖွဲ့စည်းပြီး
Yada soya atin, shaky, sanai motor, when you joke to oo. When you chow une, shinny joke to oo pare, pinna tie, soya, perigula, poisy get the loo. Piazo sent when you turn out a chugle, dignit pinsin, poisy gavare. Below pinsin, poisy muri, lolo, pidrigaro, siana, demugo, sabi, sanjin, gangwani ja, seva, come here.